ပြင်ပစာစစ်အဖွဲ့တွေနဲ့အရေးသွေးရှိတဲ့စာမေးပွဲများဖြစ်အောင်ပြောင်းလဲလှုပ်ဆောင်သွားရမှာဖြစ်ကြောင်းပညာရေးဝင်ကြီးဒေါက်တာမျိုးသိန်းကြီးကပြောပါတယ်ကျောင်းလာ20ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်စီဝေးမှာအမျိုးသားပညာရေးမူဝါဒကော်မရှင်ရဲ့6လတာကာလအတွင်းလုပ်ငန်းဆောင်ရွက်မှုအစီရင်ခံစာ2019ခုနှစ်အောက်တိုဘာလမှာ2019ခုနှစ်ဧပြီလအထိနဲ့ဆက်လင်းပြီးလွှတ်တော်ကိုယ်
ဒီလန်တစ်ခုသာဖြစ်ပါတယ်။ကျောင်းသားကျောင်းသူများရဲ့တည်ယူခွင့်ကြောင့်ထောက်အကူဖြစ်စီမဲ့တိရောက်တဲ့စစ်ဆေးအကဲဖြတ်ခြင်းဖြစ်စီကိုစာမေးပွဲပုံစံတစ်ခုတည်းဖြစ်စစ်ဆေးခြင်းမဟုတ်ဘဲတည်ယူနေခြင်းစစ်ဆေးအကဲဖြတ်ခြင်း formative assessment နဲ့ summative assessment နှစ်မျိုးစလုံးကိုထပ်ချက်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်။အခြေခံပညာမူလာနဲ့အလေရက်နဲ့ထက်တန်းပြင်းပြောက်ကြောင်းစာပေးပွဲများကိုလည်းပြင်ပစာစစ်အဖွဲ့များနဲ့အရေးအသွေးရှိတဲ့စာပေးပွဲများဖြစ်အောင်ပြောင်းလဲလုပ်ဆောင်သွားရမှာဖြစ်ပါတယ်။အခြေခံပညာအစစ်ကြောင်းများရဲ့တည်ယူတက်မြောက်မှုကိုစစ်ဆေးအကဲဖြတ်ခြင်းနဲ့ဆက်လင်းပြီးခိုင်မာတဲ့ဘူဝါဒများချမှတ်နိုင်ဖို့ရည်ရွယ်ပြီးကနဦ
ဆိုင်ရာအညွှန်းပေါ်ဦးကျန်းကိုကောက်မရှိကပြုစုဖြစ်ရှိပါကြောင်းတင်ပြအပ်ပါမယ်။ဒါအပြင်ဒေါက်တာမျိုးသိန်းကြီးကပညာရေးအရေးချင်းစစ်စစ်အကဲဖြတ်ရမှာလဲအမှတ်စနစ်မှာ ကျင့်သုံးဆောင်ရွက်လက်ရှိပါပဲ။ဒါကလည်းကလေးတွေပေါ်ဖိအားပေးမှုအမှတ်အမြင့်ဆုံးရရှိရေးတူတာဥတီပြီးပြန်ဆိုင်မှုတွေညာလို့တဲ့အတွက်ဒါကိုစောချဖို့လို့အတွက်ဆောင်ရွက်ခြင်းဖြစ်ပါတယ်။ဆက်လာပြီးတော့ပညာရေးဝန်ကြီးဌာနအနေနဲ့အခြေခံပညာရေးကို KG+2တက်မှတ်ကအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပြီးအခြေခံပညာအဆင့်သင်ယူညွန့်တဲ့အညွှန်းပေါင်းအသစ်မှာမူလာတန်းအလယ်တန်းနဲ့အထက်တန်းအဆင့်တွေမှာ ဒေတာတင်ယူတွေကိုတစ်ပတ်မှာ၄ချိန်မှ၅ချိန်တင်ကြားနိုင်ရတဲ့အတွက်သက်ဆိုင်ရာဘာသာရပ်တွေမှာပေါင်းဆက်ထည့်သွင်းပြီးဖြစ်စေတင်ကြားဘာသာရပ်တစ်ခုအဖြစ်သတ်မှတ်တင်ကြားပြီးဖြစ်စေတင်ကြားပေးနိုင်ဖို့အတွက်စီစဉ်ဆောင်ရွက်ထားရှိတယ်လို့လည်းဒေါက်တာမျိုးသိန်းကြီးကပြောပါတယ်။